မမပြောမဒီအောင်မြင်လာခဲ့တော့မမဘာဖြစ်လို့လဲအဖိုးကြီးရုံးကအောင်မြင်လာခဲ့တော့ဟိုတနေ့ကအန်ဆွဲတဲ့ဟာတွေရပြီတကယ်အေးပေါ့မမမောင်နဲ့မတိုင်မင်းလို့ဘသူ့ကိုပြရမလဲဟုတ်ပြီမမလာပြီလာပြီကိုတို့ရဲ့မားကတ်တင်းမှစွမ်းဆောင်ချက်တရားတော့ကျွန်ခမလေးလေးပါပဲ။မမကလေအစောကြီးကဒီလိုဖြစ်မယ်ဆိုတော့ယုံကြည်ပြီးသားပါ။သူလေးရတာတေးစားမင်းမှာ promotion လုပ်တယ်ဆိုတိုင်းလက်နေ။အမှန်ဆိုရင်မမတို့ဘာမှလာကြည့်စရာအကြောင်းတော့မရှိဘူး။ဒီကိစ္စနဲ့ပတ်သက်ပြီးတော့ဘာမှဆိုရင်စရာမလိုပါဘူး။မိဘချမ်းသာလို့တထေးဖြစ်တဲ့လူကိုကိုသိကယူမစား။အခုလေဒီကူကလာကြည့်တာမှမဟုတ်ပဲ။သွားရင်လည်းလမ်းကြုံကိုဝင်လေ့လာလိုက်တဲ့သဘောပါ။ဒါတွေကချူးလေးတို့လိုခေါင်းဆောင်ပိုင်းတွေအတွက်ပို့ပြီးတော့လှုပ်တင်တယ်မလား။ဟုတ်တာပါ။ကိုကူရိုင်းကွင်းစင်းလေးလာတော့ပို့ကောင်းတာပေါ့။အော်ချူးလေးဝယ်စားရှိသေးရဲ့ဆို။ဟာသွားဟာလေ老媽拿不來來。他怕漏打了。我老媽沒錢了。我不漏講價錢的嘛沒錢了。都拜曬跟人家share呀的。都都沒有捋背你們了。不都聽他嘛呢。王來都要漏累沒了。聽我沒聽他。媽媽怕漏錢了。怕我了。အမဒီကိစ္စကိုဘလို့ဖြစ်စေချင်လဲ။တပ်ဘလို့မဖြစ်နိုင်တဲ့ကိစ္စတွေ။မကန့်ကွက်ရမယ်။ဒီကိစ္စဖြစ်တဲ့အနေနဲ့မိမျိုးဆောင်တော်မိကန့်ရမယ်။ငါမဖြစ်ဖြစ်အောင်ချက်မယ်။ဒီကိစ္စလုံးဝဖြစ်မလာစေရအောင်။မောင်တယောက်လုံးရှိပါသေးတယ်မမရဲ့။မောင်တို့တစ်ခုမဟုတ်တစ်ခုတော့ကြံကြတာပေါ့ဒါပေမဲ့ဒီကိစ္စကိုကြည့်ရတာလွှဲတော့လွှဲမပြရသေးဘူးဘောင်းတို့မှာအချိန်ကြီးအများကြီးကြံပါသေးတယ်မမမောင်းရှုံနေမလားမမမောင်းရှုံမိုင်းတကယ်လို့များဒီကိစ္စတားမရခဲ့လို့ရှိချူးရွှေမလုံးဝခွင့်မလို့နော်မရှာရှာရင်းနဲ့သူ့လက်တော့ရယ Thank you.